ရားရဲ့အဆုံးအမသာသနာတော်မှာမောက္ခပြုလို့ရမယ်ကောင်းမှုကုသိုလ်သုံးမျိုးရှိတယ်ပုံညာကရိယာဝတ္ထုအဲ့ဒီသုံးမျိုးကဒါနသီလဘာဝနာဒါနစွန့်နိုင်သမျှစွန့်ကြဲပေးကမ်းလှူဒါန်းခြင်းသီလကိုယ်နဲ့နှုတ်အပြည့်ကင်းအောင်ဆောင်စည်းထိန်သိမ်းခြင်းဘာဝနာမိမိတန်တာ၌ဖြူစင်သောစိတ်များဖြစ်ပွားအောင်အထောက်ခြင်းအဲ့ဒီကောင်းမှု၃မျိုးအကြောင်းညင်ညွတ်သလိုပြုရတော့ဒါနအကြောင်းညင်ညွတ်တဲ့အခါဒါနပြုသီလအကြောင်းညင်ညွတ်တဲ့အခါသီလဆောက်တည်ဆောင်ထိန်ဘာဝနာအကြောင်းညင်ညွတ်တဲ့အခါဘာဝနာတရားပေါ်များအထုတ်ယံဖယခါကြတော့လဲဒါနသီလနှမျိုးပြည့်စုံစီဘူးကိုအကြောင်းညင်ညွတ်မယ်ယံဖယခါကြတော့လဲဒါနသီလဘာဝနာ၃မျိုးလုံးပြည့်စုံစီဘူးရစီဘူးရတွေ့အကြောင်းညင်ညွတ်မယ်၃မျိုးလုံးပြုစုစည်းဘူးရအကြောင်းညင်ညွတ်လို့၃မျိုးလုံးပြုစုစည်းဘူးရတာတော့ဒါတော့အကောင်းဆုံးပဲ။စွန့်နိုင်နှမြလဲလူတိုင်းရတယ်။ကိုကျင့်သီလစင်ကြယ်အောင်ကိုနဲ့နှုတ်ပြည့်ကင်းအောင်ဆောင်စည်းထိန်သိမ်းရတယ်။ကိုနဲ့နှုတ်ဆောင်စည်းထိန်သိမ်းရုံနဲ့မပြည့်စုံမလုံလောက်သေးဘူး။ဘာလို့သေးတယ်လဲ။စိတ်စင်ကြယ်အောင်ဆောင်စည်းထိန်သိမ်းမှုလိုတယ်စိတ်ကလောဘဒေါသမောဟမာနစတဲ့စိတ်ဆူစိတ်မိုက်တည်နဲ့စိတ်ဟာညင်နွမ်းနေပြီဆိုရင်အဲ့ဒီစိတ်ဟာမစင်ကြယ်တော့ဘူးစိတ်မစင်ကြယ်ရင်အဲ့ဒီစိတ်ကြောင့်ဖြစ်လာတဲ့နှုတ်အပြောဝစီကံလည်းမစင်ကြယ်တော့ဘူးအဲ့ဒီစိတ်ကြောင့်ဖြစ်ပေါ်လာတဲ့ကိုယ်အပြုမှုကာယကံလည်းမစင်ကြယ်တော့ဘူးညင်နွမ်းသွားညင်နွမ်းတယ်ဆိုတာအကုသိုလ်ပဲစင်ကြယ်တယ်ဆိုတာကုသိုလ်ဒုက္ခဓမ္မစင်ကြယ်သောတရားကတစုကံနာဓမ္မညင်မဲသောတရားကတစုဖြူစင်တဲ့တရားတစုညင်မဲတဲ့တရားတစုကုသိုလ်တရားတွေကဖြူစင်တဲ့တရားတွေအကုသိုလ်တရားတွေကညင်မဲတဲ့တရားတွေဖြူစင်တဲ့စိတ်ထားရှိလို့ဖြူစင်တဲ့အပြစ်ကင်းတဲ့စကားပြောမိတယ်ဖြူစင်တဲ့စိတ်ထားရှိလို့ဖြူစင်တဲ့အပြစ်ကင်းတဲ့အလုပ်ကိုလုပ်မိတယ်အဲ့ဒါလို့ဆိုလို့ရှိရင်စိတ်စင်ကြယ်နှုတ်စင်ကြယ်အလုပ်စင်ကြယ်တော့ကောင်းကျိုးချမ်းသာရတယ်စိတ်ကမစင်ကြယ်ပဲနဲ့မကောင်းတဲ့စိတ်ယုတ်စိတ်ညံ့နေနဲ့စိတ်မဲနေမယ်ဆိုရင်လောဘဒေါသမောဟမာနဒိဋ္ဌိဝိသိကိစ္ဆာစတဲ့စိတ်မိုက်စိတ်ရိုင်းနေနဲ့စိတ်ဟာညစ်မဲနေပြီဆိုရင်စိတ်ညစ်မဲတဲ့အတွေ့နှုတ်အပြောလည်းပဲညစ်မဲပြီလိမ့်မယ်နှုတ်ကလည်းအပြစ်မကင်းတဲ့စကားတွေပဲအပြစ်ရှိတဲ့စကားတွေပဲပြောမိပေလိမ့်မယ်စိတ်ညင်မဲတဲ့အတွက်အလုတ်ကလည်းအပြစ်မကင်းတဲ့အလုတ်အပြစ်ရှိတဲ့အလုတ်တွေကိုပဲလုံမိပေလိမ့်မယ်စိတ်မဲတော့နှုတ်မဲအလုတ်မဲစိတ်မဲနှုတ်မဲအလုတ်မဲပြီဆိုလို့ရှိရင်တော့ဆင်းရဲဖို့တေချာသွားပြီအခုလည်းဆင်းရဲမယ်နောင်လည်းနှုတ်မဲစိတ်မဲအလုံးမဲကြောင့်ဖြစ်ပေါ်လာတဲ့အကျိုးတွေကလည်းပဲဆိုးကျိုးတွေပဲဖြစ်တော့ဆင်းရဲမယ်
ိတ်ဖြူစင်တယ်ဆိုလို့ရှိရင်စိတ်လည်းဖြူစင်တော့စိတ်ဖြူစင်တော့နှုတ်လည်းဖြူစင်အလုပ်လည်းဖြူစင်တယ်စိတ်ဖြူစင်နှုတ်ဖြူစင်အလုပ်ဖြူစင်ရင်ဖြူစင်တဲ့အကျိုးပဲရတယ်ဖြူစင်တဲ့အကျိုးဆိုတာချမ်းသာတဲ့အကျိုးပဲဒါကြောင့်ဒါနဆွမ်းနိုင်သမျှလူတန်းပေးကံစွန့်ကြဲနေုံနဲ့လည်းကိစ္စမပြည့်သေးဘူးသီလကိုယ်နဲ့နှုတ်အပြည့်ကင်းတန်ရှင်းစင်ကြဲအောင်ဆောင်စည်းထိမ့်သိမ့်ပေးုံနဲ့လည်းမပြည့်စုံသေးဘူးသီလကတော့ကိုယ်နဲ့နှုတ်ကိုပဲပြကင်းအောင်စောင့်စည်းထိမ့်သိမ့်ထားနိုင်စိတ်ကိုတော့စောင့်စည်းထိမ့်သိမ့်မထားနိုင်ဒါကြောင့်အရင်းငံဖြစ်တဲ့စိတ်ပါဖြူစင်အောင်ဘာဝနာအလုပ်ကိုပါပွားများအထုတ်ဖို့လိုတယ်ဘာဝနာဆိုတာစိတ်ဖြူစင်အောင်လေ့ကျင့်ပွားများအထုတ်တာပဲစိတ်ကပင်မအကြောင်းတရားအရင်းကံအကြောင်းတရားစိတ်ကြောင့်နှုတ်ပြောဖြစ်တယ်ကိုယ်အလုပ်ဖြစ်တယ်ဒါကြောင့်စိတ်ကကုသိုလ်စိတ်ဖြစ်ရင်နှုတ်ကလည်းကုသိုလ်အပြောအလုပ်ကလည်းကုသိုလ်အလုပ်ဖြစ်တော့စိတ်ကညင်မဲ့တဲ့အကုသိုလ်ဖြစ်ရင်နှုတ်ကလည်းအကုသိုလ်ပြောအလုတ်ကလည်းအကုသိုလ်အလုတ်ဖြစ်တယ်အကုသလသာဝိဇ္ဇဒုက္ခဥပါကလက္ခဏာအကုသိုလ်ဆိုတာအပြစ်ရှိတယ်တဲ့ဒါကြောင့်မလို့ဒုက္ခဝိပါကလက္ခဏာဆင်းရဲကြိုးကိုပေးတဲ့သဘောရှိတယ်အပြစ်မကင်းတဲ့အတွက်ပဲအကုသိုလ်ဟာဆင်းရဲကြိုးကိုပေးတာအကုသိုလ်စိတ်ကြောင့်လည်းဆင်းရဲကြိုးပေးတယ်စိတ်တင်မနေဘဲနဲ့အကုသိုလ်အပြောအကုသိုလ်အလုပ်ပြောမိလုံးမိပြီဆိုတော့ပြောစရာမလိုတော့ဘူးဆင်းရဲကြိုးရမှာဒုက္ခဝိပါကလက္ခဏာကုသိုလ်စိတ်ဖြစ်ရင်ကုသိုလ်အပြောကုသိုလ်အလုပ်လုပ်တယ်ကုသိုလ်စိတ်ဆိုတာဖြူစင်တဲ့စိတ်ဒါကြောင့်မြတ်စွာဘုရားကသစိတ်တပရိယောဓာပနာမိမိစိတ်ကိုဖြူစင်အောင်ထားပါဖြူစင်အောင်ထားပါဆိုလောဘဒေါသမောဟမာနအငြိအကျေးမဝင်အောင်ဆောင်စည်းထိန်းသိမ်းပြီးထားပါအဲ့ဒါလို့ဆိုလို့ရှိရင်ကုသိုလ်စိတ်ဖြစ်မယ်ကုသိုလ်စိတ်ဖြစ်ရင်အဲ့ဒီကုသိုလ်စိတ်ကြောင့်ကုသိုလ်အပြောပဲပြောမယ်ကုသိုလ်ပြောပြောရင်အလုတ်ကလည်းပဲကုသိုလ်အလုတ်ပဲဖြစ်မယ်စိတ်ထားဟုတ်တော့အပြောဟုတ်အလုပ်ဟုတ်စိတ်ထားကောင်းတော့အပြောကောင်းအလုပ်ကောင်းစိတ်ထားဖြူတော့အပြောဖြူအလုပ်ဖြူကောင်းကျိုးချမ်းသာရသည်ဣဒသောစတိပစ္စတောစတိကတပုံဣဒမောဒတိပစ္စမောဒတိကတပုံညောဥပယထမောဒတိသောမောဒတိသောပမောဒတိဒိဋ္ဌဝကာမဝိသုဒ္ဓမတ္တနောကတပုံညောကောင်းမှုကုသိုလ်ပြုလုပ်ထားသောပုဂ္ဂိုလ်သည်ကောင်းမှုကုသိုလ်ပြုလုပ်ထားတဲ့ဆိုတာစိတ်ကလည်းကုသိုလ်နှုတ်ကလည်းကုသိုလ်အလုတ်ကလည်းကုသိုလ်ပေါ့ကိုနှုတ်စိတ်သုံးပါလုံးကတပုံညောကောင်းမှုကုသိုလ်ပြုလုပ်ထားသောပုဂ္ဂိုလ်သည်ဣဒံမောဒတိဤပစ္စုပန်ဘဝမှာလည်းဝမ်းမြောက်ရှင်လန်းရ၏ရှင်လန်းဝမ်းမြောက်ရ၏ပစ္စမောဒတိဓမ္မလောဘဝမှာလည်းရှင်လန်းဝမ်းမြောက်ရ၏ဥပယထမောဒတိပစ္စုပန်ဓမ္မလောဘဝနှစ်တန်လုံးမှာလည်းရှင်လန်းဝမ်းမြောက်ရ၏သောထကုသိုလ်ကောင်းမှုပြုထားသောပုဂ္ဂိုလ်သည်
အတ္တနောမိမိဤဝိတုဒ္ဓံအထုသဖြင့်စင်ကြယ်သောကမ္မံကုသိုလ်ကောင်းမှုကိုဒိဋ္ဌဝါသိမြင်ရခြင်းကြောင့်မောဒတိရှင်လံဝံမြောက်ရ၏ပမောဒတိအထုသဖြင့်ရှင်လံဝံမြောက်ရ၏ကုသိုလ်ကောင်းမှုပြုတဲ့ပုဂ္ဂိုလ်ဟာမိမိပြုတဲ့ကုသိုလ်ကောင်းမှုကိုပြန်ပြန်ပြီးဆင်ញင်နှလုံးသွင်းမိတယ်မကောင်းမှုပြုမိလဲမကောင်းတာဆင်ញင်နှလုံးသွင်းမိတာပေါ့ကောင်းမှုပြုမိလဲကောင်းမှုကောင်းတဲ့ဟာပြန်ပြီးနှလုံးသွင်းမိတာပဲဆင်ញင်မိတာပဲတွေးမိတာသူတို့တွေးမိတဲ့အခါမှာစိတ်ကောင်းနှုတ်ကောင်းအလုတ်ကောင်းလှုပ်ထားတဲ့ပုဂ္ဂိုလ်ဟာမိမိရဲ့ကိုယ်နှုတ်စိတ်သုံးပါးလုံးအပြစ်ကင်းပြီးဖြူစင်ကောင်းမြတ်နေတာကိုတွေးမိတော့တွေးမိတော့သိမိတော့ဆင်ញင်မိတော့ဝမ်းသာတယ်ငါဖြင့်အပြစ်မကင်းတာတွေမပြောခဲ့မိဘူးမလုပ်ခဲ့မိဘူးအပြစ်ကင်းတဲ့စိတ်ထားထားလို့စိတ်ကောင်းထားလို့မလို့အပြစ်ကင်းတဲ့အပြောပြောခဲ့မိတယ်အပြစ်ကင်းတဲ့အလုပ်တွေလုပ်ခဲ့မိတယ်အဲ့ဒါလို့ဆင်ញင်မိတာနဲ့ပဲမိမိရဲ့စိတ်ကိုနှုတ်စိတ်သုံးပါလုံးအပြည့်ကင်းဆင်ကျဲနေတာတွေ့ရတော့စိတ်ထဲမှာဝမ်းသာတယ်။တမင်းညဝမ်းသာတာမဟုတ်ဘူးသောမောဒတိသောပမောဒတိအထုသဖြင့်ကိုဝမ်းသာတယ်တဲ့။အဲကုသိုလ်ကောင်းမှုဆိုတာကောင်းတဲ့စိတ်ထားရတာကောင်းတဲ့အပြစ်ကင်းတဲ့အပြောပြောရတာအပြစ်ကင်းတဲ့အလုပ်လုပ်ရတာဟာအဲ့ဒီစိတ်ထားထားရခိုင်မှန်လည်းပဲစိတ်ကတန့်ရှင်းပြီးဝမ်းသာနေတာအဲ့ဒီအပြစ်ကင်းတဲ့အပြောပြောရခိုင်မှန်လည်းပဲဝမ်းသာနေတာအဲ့ဒီအပြစ်ကင်းတဲ့အလုပ်လုပ်ရခိုင်မှန်လည်းပဲဝမ်းသာနေတယ်ပြန်တွေးမိတဲ့အခါကျတော့လည်းဝမ်းသာတယ်တခါအဲ့ဒီစိတ်ကောင်းအနှုတ်ကောင်းနှုတ်ကောင်းအလုတ်ကောင်းဂျင်ဒီဟူသောအကြောင်းကြောင့်အဲ့ဒါကံနေပေါ့စိတ်ကောင်းတာလည်းမနောကံနှုတ်ကောင်းတာကဝစီကံအလုတ်ကောင်းတာကကာယကံအဲ့ဒီအကြောင်းနေကြောင့်ဖြစ်ပေါ်လာတဲ့အကျိုးတွေကလည်းကောင်းကျိုးတွေပဲဖြစ်တယ်။ကောင်းကျိုးတွေပဲရှိတယ်။တခါတည်းရမှာမိမိကမြတ်စွာဘုရားတရားတော်တွေနာကြားထားလို့အထုတ်ထားလို့ယုံကြည်လို့တရားတော်အတိုင်းတတ်နိုင်သမျှစိတ်ကောင်းနှုတ်ကောင်းအလုပ်ကောင်းအောင်နေနေတယ်ဒီကြားထဲကတခါတည်းမှာမကောင်းယူဆင်းရဲကြူဖြစ်ပေါ်လာတတ်တာရှိတယ်အဲ့ဒါကတော့အခုပြုတဲ့စိတ်ကောင်းနှုတ်ကောင်းအလုပ်ကောင်းဆိုတဲ့ကံလေးကြောင့်မဟုတ်ခဲနဲ့ရှေးတစ်ချိန်ချိန်ကမိမိပြုခဲ့ဘူးတဲ့မကောင်းတဲ့မနှောကံကြောင့်ဖြစ်စေမနှကောင်းတဲ့ဝစီကံကြောင့်ဖြစ်စေမကောင်းတဲ့กายกัญญ์ဖြစ်စေဖြစ်ပေါ်လာရတဲ့အကျိုးတရားဟာအခုအချိန်ကြာမှာအခွင့်သာလို့သူအကျိုးဖြစ်ပေါ်လာဖြစ်ပေါ်ခွင့်သာလို့ဖြစ်ပေါ်လာရတာပဲအခုပြုတဲ့ကောင်းမှုကုသိုလ်ကြောင့်ဖြစ်တာမဟုတ်ဒါဖြစ်ရင်အခုပြုတဲ့ကောင်းမှုကုသိုလ်တွေကရှေးဘဝကပြုခဲ့မိတဲ့ရှေးဘဝတွေကပြုခဲ့မိတဲ့မကောင်းမှုအကုသိုလ်ရဲ့အကျိုးတရားကိုမပေးအောင်မတားဆီးနိုင်ဘူးလားလို့ဆိုတော့တားဆီးနိုင်တာလည်းရှိတယ်မတားဆီးနိုင်တာလည်းရှိတယ်ရှင်ဘုရားကပြုခဲ့တဲ့မကောင်းမှုအကုသိုလ်ကပြုစဉ်ကစေတနာတိတ်မကောင်းတဲ့စေတနာတိတ်အင်အားကြီးမားနေပြီဆိုလို့ရှိရင်တော့
အဲ့ဒါကံအာကြီးတယ်ခေါ်တယ်အာကောင်းတဲ့ကံဖြစ်နေအာကောင်းတဲ့အကုသိုလ်ကံရဲ့အကျိုးကိုတော့ဒီဘဝတာမန်ကုသိုလ်ကံကကုသိုလ်အလုတ်ကမတားဆီးနိုင်ပေဘူးသို့တော်လည်းဒီဘဝမှာပြုတဲ့မနောကံဝစီကံကာယကံကုသိုလ်တွေကအမြဲမပြတ်လည်းပြုတယ်အင်္ဂောင်းအာကောင်းလည်းပြုတယ်အဲ့ဒီကုသိုလ်တွေပြုခဲ့မှာစေတနာကလည်းပဲအမတန်အာကောင်းတယ်ဆိုလို့ရှိရင်တော့ရှေးဘဝအကုသိုလ်ကံကြောင့်ဖြစ်ပေါ်လာနိုင်တဲ့အကုသိုလ်ရဲ့အကျိုးဆိုးကျိုးဆင်းရဲကျိုးကိုလုံးဝမတားဆီးနိုင်ပေမဲ့လို့အာသေးသွားဆီးနိုင်တယ်အစင်ရကြီးဆင်းရဲရမှာဟာအစင်ရကြီးမဆင်းရဲပဲနဲ့နည်းနည်းပါးပါးပဲဆင်းရဲုံနဲ့ကိစ္စပြီးသွားနိုင်တယ်အဲ့ဒါကတော့အခုဒီဘဝပြုတဲ့ကောင်းမှုကုသိုလ်ကအင်းအားကောင်းလို့တိုးတော်လည်းပဲအမတန်အင်းအားကောင်းတဲ့မကုသိုလ်အမှန်တန်အင်အားကောင်းတဲ့မကုသိုလ်ကြတော့တချို့သောအကုသိုလ်တွေကိုတားမြစ်နိုင်တာရှိတယ်။တချို့သောအကုသိုလ်တွေတားမြစ်နိုင်တာရှိတယ်။ဥပမာဆိုကြပါစို့အင်္ဂုလိမာလလူမိုက်ကြီးတော်တဲ့နေပြီးတော့လူတွေသာသူ့ဆရာကလက်ညှိုးတထောင်ရအောင်ဖျက်မယ်ဆိုလက်ညှိုးဖျက်ယူအဲ့ဒီလိုလုပ်တာနေတဲ့အကုသိုလ်တွေမဟုတ်ဘူးစေတနာအနေနဲ့ဆရာကခိုင်းလို့လုပ်ရတာဖြစ်ပေမဲ့သေစေလိုတဲ့တတ်လိုတဲ့စေတနာကတော့သူ့မှာတော်တော်အားကောင်းပြီသားဒီလူတစ်ထောင်တတ်ပြီးတော့လက်ညှိုးတစ်ထောင်ရမှငါဆရာခိုင်းတဲ့ကိစ္စပြီးဆုံးမယ်လို့ဆိုတော့လူတိုင်းကိုသေအောင်ကိုတတ်ချင်တဲ့စိတ်စေတနာကတော့အားကောင်းနေတော့နောက်ဆုံးမှမြတ်စွာဘုရားနဲ့တွေ့လို့လူတတ်တဲ့လုပ်ငန်းဆွန့်လွတ်ပြီးတော့တထောင်ပြည့်ကနေမြတ်စွာဘုရားထံမှယဟန်ပြုပြီးတရားကျင့်တဲ့အခါကျတော့မဉ္ဇဉ်၄၀ဘုံဉ္ဇဉ်၄၀ရပြီယဟန္တာဖြစ်သွားတယ်မဉ္ဇဉ်ဆိုတာအစမထင်သန္တရာကလေးကတ attva ရဲ့တဏ္ဍာစင်မှာအမြင့်တွေ့လာတဲ့လောဘဒေါသမောဟမျိုးစေ့အဲ့ဒီမျိုးစေ့ကိုဖျက်ဆီးနိုင်တဲ့စွမ်းအတ္တိရှိတယ်မဲ့အသည်ဟာအဲ့ဒီမျိုးစိတ်ရှိနေသမျှတော့လောဘဖြစ်เสียအာယုံနဲ့တိုက်ဆိုင်ရင်လောဘထဖြစ်တယ်ဖြစ်เสียအာယုံနဲ့မတိုက်ဆိုင်နေရင်တော့မဖြစ်သေးဘူးဒေါသဖြစ်เสียအာယုံနဲ့တိုက်ဆိုင်ရင်ဒေါသထဖြစ်တယ်အာယုံနဲ့မတိုက်ဆိုင်နေရင်တော့ဝတ်နေသေးတယ်ဘာကြောင့်များလောဘဖြစ်เสียအာယုံနဲ့တွေ့တော့လောဘဖြစ်ရတယ်လဲဆိုတော့လောဘဖြစ်စေတဲ့ဖြစ်စေတတ်တဲ့မျိုးစေ့တ attva ရဲ့တဏ္ဍမှာရှိနေလို့ဘာကြောင့်ဒေါသဖြစ်เสียအာယုံနဲ့တွေ့တဲ့အခါဒေါသထဖြစ်ရတယ်လဲဆိုတော့အဲ့ဒီဒေါသဖြစ်စေတတ်တဲ့မျိုးစေ့တ attva ရဲ့တဏ္ဍမှာအမြဲရှိနေလို့အဲ့ဒီလောဘမျိုးစေ့ဒေါသမျိုးစေ့မောဟမျိုးစေ့စတဲ့တန်တော်ရဲ့သဏ္ဍာန်မှာအမြဲရှိနေတဲ့ကိလေသာမျိုးစေ့ဟာအစမထင်တန်တရာဘဝတ attva လို့ဖြစ်လာကြတဲ့ကတန်တော်ရဲ့သဏ္ဍာန်မှာဝင်လာတာဒီမျိုးစေ့ကရှိနေတာမြေကြီးထဲမှာတချို့မြက်တွေမိုးခါဆိုလို့ရှိရင်ပေါက်ပြီနှွေခါဆိုလို့ရှိရင်၆သေးသွားသေးသွားရင်တလင်းပြောင်ကြီးအောင်မရ
ဒါပေမဲ့လို့နောက်တစ်ခါမိုးကြလာပြန်ပြီဆိုတခါအဲ့ဒီမြက်တွေထားပေါက်ပြန်ရောဒါအဲ့ဒီမိုးကြတဲ့အခါမှာပေါက်လာတဲ့မြက်တွေဟာဘသူကစိုက်လို့ပေါက်လာတာလဲဟမ်သူဟာသူပေါက်လာတာဘာကြောင့်များသူဟာသူပေါက်ရမျိုးစေးကမြေကြီးထဲမှာရှိနေလို့ဒီလိုမဟုတ်လားရေနဲ့မတွေ့ရတဲ့ຫນွေခါမှာကြတော့မပေါက်နိုင်ဘူးရည်နဲ့တွေ့ရတဲ့မိုးခါကြတော့ပေါက်လာတယ်။ဘာကြောင့်ပေါက်လာသလဲ။သူမျိုးစေးကမြေထဲမှာအမဲရှိနေလို့အဲ့ဒီတိုင်းပဲဒီလိုတရားအထုတ်နေတုန်းခါဖျားရှိခိုးနေတုန်းခါစိတ်အစဉ်ပြေနေတုန်းခါမှာတော့ချောလို့ကုသိုလ်စိတ်ကလေးတွေဖြည်လို့စိတ်ကလေးတွေဖြူးလို့ရုပ်ကလေးတွေကြီးလို့ဒါပေမဲ့နောက်တစ်ချိန်ချိန်မှာစိတ်အခက်မတင်စရာအဆင်မပြေစရာအကြောင်းတစ်ခုနဲ့သွားတွေ့ပြီဆိုရင်တော့ဘယ်လိုဖြစ်သွားမွေဟောက်ပပင်းထောင်လာတာပေါ့မဟုတ်လားပပင်းထောင်လာတာဒေါသဖြစ်လာတာပေါ့အဲ့ဒီဒေါသဟာအခုလိုနေတော့မှာတော့ရှိလားဒါဖြင့်မိုးအခါမှာပေါက်လာတဲ့မြက်ဟာຫນွေအခါမှာမြက်ပေါက်ဖို့ရအကြောင်းရှိသလားဟမ်မရှိဘူးဒါဖြင့်မိုးအခါကျဘယ်ပေါက်မိုးရင်လည်းဗာနဲ့တွေ့ဒါဖြင့်အဲ့ဒီမျိုးစင်းကအဲ့ဒီမိုးအခါကျမှရောက်လာတာလားဘလို့လဲအဲဒါဖြင့်အခုယောဂီတို့သာဏံဒေါသအခုဖြစ်သလားဖြစ်သလားလို့မေးတာတော့ရှိသလားမရှိဘူးလားဆိုတော့မေးကောမဟုတ်သေးဘူးဟုတ်ကဲ့လားအခုဒေါသဖြစ်သလားဖြစ်ဘူးဒီလိုဆိုရင်ဒေါသမရှိဘူးပေါ့ဟမ်ရှိလားဘာလို့ရှိမှန်းသိတော့ဟမ်အခုပဲဖြာဇက်ကနေပြီးတော့ပြွက်စိတ်ကအဲ့ဒါနှကောင်သုံးကောင်ဝိုင်းကြိုက်ပြီဆိုလို့ရှိရင်ဘယ်နဲ့နေခက်လိုက်တာတော့ဒီပွက်စိတ်ကလည်းတရားတောင်ဖြောင်းဖြောင်းမနာရဘူးဆိုမဟုတ်လားဘာဖြစ်လားမျိုးစရာအပင်ပေါက်လာတာဟုတ်လားမျိုးစေးအပင်ပေါက်လာတာအဲ့တော့အပင်ပေါက်တယ်ဆိုတဲ့ကဘာရှိနေလို့တော့မျိုးစေ့ရှိနေလို့အဲ့ဒီမျိုးစေ့ကိုကိလေသာမျိုးစေ့ကိုအနုတ္တယကိလေသာခေါ်တယ်အပင်တော့မပေါက်သေးဘူးအပင်ပေါက်မလို့တကယ်ပဲဖြစ်နေတာသတ္တဝါရဲ့သဏ္ဍာန်မှာရှိနေတဲ့မျိုးစေ့ကိုမခေါ်ရတဲ့အနုတ္တယတဲ့အနုအစင်အမြဲတရားကိန်းနေတဲ့အနုတ္တယအစဉ်အမြဲကိန်းနေတယ်ဆိုတာအမြဲတမ်းရှိနေတယ်ဘာအနေနဲ့ရှိနေတာမျိုးစေးအနေနဲ့ရှိနေတာမိုးမရွာရလိုက်နဲ့ရွာလိုက်တာ ਨੇ ပေါက်လိုက်မယ်ဟုတ်တယ်မဟုတ်လားလိုချင်စရာအာယုံမတွေ့လိုက်နဲ့လိုချင်လိုက်မှာအဝတ်အထည်ဆန်းဆန်းလေးမမြင်လိုက်နဲ့ဘာဖြစ်မလဲအဲလိုချင်တဲ့စိတ်ပေါ်တော့မလေးသူအိမ်လေးကောင်းရတာနော်ကောင်းလိုက်တာနော်တဲ့တော့နေမနေပါဘူးဘယ်ရောက်တော့ငါလည်းဒီအိမ်ကြီးမျိုးရရင်ကောင်းမှာပဲအဲ့ဒါပါတော့ဟုတ်ကဲ့လားအပင်ပေါက်လာလောဘအပင်ပေါက်လာတယ်ဘယ်လိုပေါက်လာမျိုးစိတ်ရှိလို့ပေါ့မဟုတ်လားမျိုးစိတ်ရှိလို့ပေါက်တာအဲ့တော့အဲ့ဒီမျိုးစေ့မပြည့်စည်သေးသမျှတော့အကြောင်းတိုက်ဆိုင်နိုင်ပေါက်မှာပဲဒါနကုသိုလ်ကလည်းအဲ့ဒီမျိုးစေ့ကိုမပြည့်စည်နိုင်ဘူးသီလကုသိုလ်ကလည်းအဲ့ဒီမျိုးစေ့ကိုမပြည့်စည်နိုင်ဘူး
วิปัตตนากุตุกะตะไสตะเรตะဖြည့်စည်းနိုင်တယ်မကုတုကြတော့လုံးဝဖြည့်စည်းနိုင်တယ်မကုတုကမှလုံးဝဖြည့်စည်းနိုင်တယ်ဒီတော့အဲ့ဒီတန်တော်ရဲ့တဏ္ဍာမှာမျိုးစေ့အနေနဲ့အမြဲတမ်းငုတ်ရှိုးကွယ်ပြောက်ပြီးပုံနေတဲ့ကိလေသာတတ္တိကိုအနုတ္တယကိလေသာလို့ခေါ်တယ်။ဟုတ်ကဲ့လား။ဘာခေါ်တော့ကိလေသာခေါ်တယ်။အဲ့ဒါကနေပြီးတော့စိတ်ထဲမှာထပြီးလူကျင်လောဘစိတ်တွေဖြစ်ပြီးစိတ်ဆိုးဒေါသစိတ်တွေဖြစ်ပြီးဆိုလို့ချင်းအဲ့ဒါအပင်ပေါက်လာတာခေါ်တယ်ဟုတ်တယ်မလားအဲ့ဒီအပင်ပေါက်တဲ့ကိလေသာကိုတော့ပရိယုဋ္ဌာနကိလေသာလို့ခေါ်တယ်ဘာကိလေသာခေါ်တော့ဘလို့ကိလေသာလဲအပင်ပေါက်တဲ့ကိလေသာစိတ်ထဲမှာထဖြစ်တဲ့ကိလေသာပရိယုဋ္ဌာနဆိုတဲ့စကားလုံးကိုကထဖြစ်တယ်လို့အဓိပ္ပာယ်ရတယ်စိတ်ထဲမှာထဖြစ်တာသို့သောနှုတ်အထီကိုအထီမရောက်သေးဘူးစိတ်ထဲမှာဖြစ်နေတဲ့နှုတ်အထီကိုအထီမရောက်သေးဘူးဆိုတာဘာပြောတာတော့ဝစီကံမြောက်အပြစ်မကင်းတာမပြောမိသေးဘူးဒီလိုမဟုတ်လားကာယကံမြောက်အပြစ်မကင်းတာမလုံးမိသေးဘူးဒါကိုလွန်ကျူးတယ်ခေါ်တယ်မဟုတ်လားနှုတ်နဲ့လည်းမလွန်ကျူးမှုသေးဘူးကိုယ်နဲ့လည်းမလွန်ကျူးမှုသေးဘူးဘယ်ထဲမှာပဲဖြစ်နေလဲစိတ်ထဲမှာပဲဖြစ်နေတယ်အဲ့ဒါဘာကိလေသာခေါ်တော့ပရိယုဋ္ဌာနကိလေသာအပင်ပေါက်လာပြီအပင်ပေါက်ယုံမကပဲနဲ့အပွင့်ပွင့်အသီးသီးပြီဆိုတဲ့အခါကျတော့မဖြစ်တော့ခူးစာယုံပေါ့မဟုတ်လားအစိပင်ကအစိသီးသီးတော့အဲ့ဒီအစိသီးခူးစာပေါ့မဟုတ်လားတရားပင်ကတရားသီးသီးတော့အဲ့ဒီတရားသီးခူးစာပေါ့အဲ့ဒါလို့အပွင့်ပွင့်အသီးသီးတဲ့အခြေအနေရောက်လာပြီဆိုတော့ဝီတိတ်ကမကိလေသာခေါ်တယ်ခုနပြောတယ်နှုတ်အထိကိုယ်အထိရောက်လာတာအဲ့ဒါကိုလွန်ကျူးတယ်လို့ခေါ်တယ်လွန်ကျူးတယ်ဆိုတာနှုတ်နဲ့အပြစ်မကင်းတာပြောမိတာကိုယ်နဲ့အပြစ်မကင်းတာလှုပ်မိတာအဲ့ဒီကြတော့ဝီတိတ်ကမကိလေသာခေါ်တယ်ဒါနသီလဘာဝနာ၃မျိုးမှာဒါနကတော့အဲ့ဒီပရိယုဋ္ဌာနတော့မသူကမတားဆီးနိုင်ဘူးဝိတိတ်ကမတော့သူကတားဆီးနိုင်တယ်အပြီးပိုင်းတားဆီးနိုင်တာလားတော့မဟုတ်ဘူးတစိတ်တည်းသာအပြင်တားဆီးနိုင်တယ်အဲသီလကတော့ဝိတိတ်ကမကိုအပြည့်အပိုင်တားဆီးနိုင်တယ်။သီလစောင့်ထိတ်နေသမျှကာလပတ်လုံးတော့ဝိတိတ်ကမမရှိဘူး။ဝိတိတ်ကမရှိလား။သူတို့ဘာပစ္စည်းခိုးပါမလား။ဝိတိတ်ကမရှိလား။မရှိဘူး။ဟုတ်ကဲ့လား။အဲ့တော့အလုတ်ဝိတိတ်ကမလည်းမရှိဘူး။အပျောဝိတိတ်ကမလည်းမရှိဘူး။အပွင့်လည်းမပွင့်ဘူး။သီလလည်းမသီးဘူး။ဘသူကထိမ့်ပေးတာလဲဆိုတော့သီလကထိမ့်ပေးတာအခုယောဂီတို့စိတ်ထဲမှာဆိုကြပါစို့ကိုကဈဉ္ညာလျှောက်တာကိုကောင်းလိုက်တာခြေတော့ရွေရှမ်းမှုလို့တည်းရှင်းရှင်းလေးတွေ့နေတယ်အဲဒါယောဂီတယောက်ကရှေ့ကနေဖြတ်သွားလိုက်တယ်ပြက်မသွားဘူးလားအဲတော့ဆဲသေးလားဆဲဘာလို့မဆဲလဲသီလကထိမ့်ပေးထားလိုက်လို့သီလထိမ့်ပေးထားလိုက်တော့နှုတ်လွန်ကျူးမှုရှိသေးလား
မရှိတော့ဘူးကိုကလည်းစိတ်ဆိုးမှန်ဆိုးနဲ့အဲ့ဒီယောဂီကိုဆွဲကလွဲကလှုပ်သေးသလားဘာဖြစ်လို့ဟုတ်လားအဲ့တော့ကိုလွန်ကျူးမှုလဲမရှိဘူးဘူးကထိမ့်ပေတော့လာထိမ့်ပေတာဟုတ်ကဲ့လားသီလသိက္ခာပုဒ်တိကြီးပါအဲ့၅ပါးသီလပဲကြီးပါဘာတွေထိန်းတာတွေ့ရမလို့တတ္တဝရဲ့အဲ့မတတ်ဘူးဆိုဘာထိန်းတော့ကာယကံထိန်းတာမဟုတ်ဘူးလားသူတို့ဘာပစ္စည်းမခိုးဘူးဆိုတော့သူမြတ်သားမြတ်မပြတ်မှားဘူးဆိုတော့လိမ်မပြောဘူးဆိုတော့ပစ္စည်းကံထိန်းတာအယက်တိဇံမတောက်စားဘူးဆိုတော့ကာယကံထိန်းတာငါဘာတိလာကြည့်ရင်ပဲဘာနဲ့ဘာပဲထိမ့်ပေကာယကနဲ့ဝစီကမဲ့ထိမ့်ပေတယ်စိတ်ထဲကတော့မဖြစ်ဘူးလားစိတ်ထဲကတော့ခုနကကိုရှိဖြတ်တော့တဲ့ယောဂီဆိုလို့ရှိရင်ရှုမှတ်လို့ကောင်းနေတယ်သမာဓိဖြစ်နေတယ်ရွေးချမ်းမှုတွေလည်းအစိမ့်စိမ့်ပိုင်းပိုင်းတွေ့နေရတယ်ဒီလောက်တော့ကောင်းနေတဲ့အချိန်လာရဲဆိုစိတ်ထဲကတော့ဆွဲဆုပ်ပြလိုက်ခြင်းအဲ့ဒီယောဂီမဟုတ်ဘူးလားဆွဲဆောက်ပြလိုက်ခြင်းနဲ့အပင်တော့ပေါက်လိုက်သေးတော့ဟုတ်ကလားဘာပဲမဖြစ်သလဲမပွင့်တာမသီးတာပဲရှိတယ်နော်မပွင့်တာမသီးတာပဲရှိတယ်အဲ့မပွင့်အောင်မသီးအောင်ဘယ်သူကထိမ့်ပေးသီလထိမ့်ပေးတယ်ဒါဖြစ်ရင်အဲ့ဒီဆွဲဆောက်ခြင်းနဲ့စိတ်ကလေးမဖြစ်ပေါ်အောင်ဆိုလို့ရှိရင်တော့ဘာကထိမ့်ပေးရဟုတ်ကဲ့လားစိတ်ဆိုးတယ်စိတ်ဆိုးတယ်စိတ်ဆိုးတယ် ਨੇ ရှုပြလိုက်မဟုတ်ဘူးလားရှုပြလိုက်ပြီဆိုလို့ရှိရင်စိတ်ဆိုးတဲ့စိတ်လေးပျောက်သွားပျောက်သွားတာ ਨੇ ကြွားခြင်း ਨੇ ကြွားတယ်လှမ်းတယ်ခြားတယ်ကြွားခြင်း ਨੇ ကြွားတယ်လှမ်းတယ်ခြားတယ်ခြေတော့လှုပ်ရှားမှုပြန်ရှုတဲ့အခါကျတော့စိတ်ကငြိမ်းသွားရော gain အပင်ပေါက်သေးလားဘယ်သူနဲ့ထိန်လိုက်တာဟုတ်ကဲ့လားစိတ်မဲသွားလားဖြူးသွားလားဘာဝနာအလုပ်ဟာမိမိတဏ္ဍာမှာဖြူစင်သောစိတ်များဖြစ်ပွားအောင်လေ့ကျင့်ပွားများအထောက်ခြင်းဟုတ်ပြီလားဒီတော့အခုပြောရသဘောပေါက်လားအနုတယရဲ့ပရိယုဌာနရဲ့ဝိတိတ်ကမရဲ့ဝိတိတ်ကမကိလေသာမဖြစ်အောင်တော့ဘာလုပ်ရလဲသီလဆောင်ထင်းရတယ်ပရိယုဌာဏကိလေသာမဖြစ်အောင်တော့ဘာဝနာပွားရတယ်ဒါဖြင့်တဲ့အပင်မပေါက်ပေမဲ့လို့မျိုးစေးကရှိနေတော့အပင်ပေါက်ဖို့ရတကယ်ကဲတော့ဖြစ်မနေဘူးလားဖြစ်နေတယ်အဲ့ဒီမျိုးစေးကိုပြက်အောင်တော့ဘယ်လိုလုပ်အောင်မဲ့ညံဖူညံရရမယ်ဒီလိုမဟုတ်လားမဲ့အသည့်ဖူအသည့်ထူးခြားထင်မြတ်တဲ့မဲ့အသည့်ဖို့သည်ရပြီဆိုရင်တော့အနုတ္တိယခေါ်တဲ့မျိုးစေ့ပါပျက်စီးသွားပြီမဲ့ကုသိုလ်ကအနုတ္တိယကိုတတ်တယ်ဝိပဿနာကုသိုလ်ကလည်းတစိတ်တရေသာတော့တတ်တယ်မဲ့ကုသိုလ်လိုအပြည့်အစုံမတတ်နိုင်တာပဲရှိတယ်မဲ့ကုသိုလ်ကတော့အပြည့်အစုံအကျဉ်းအကြံမရှိအောင်တတ်ပြစ်လိုက်တယ်တို့ပြောတာတော့ဒါဟာပြောဖို့မဟုတ်ပါဘူးဘယ်နဲ့ရောဒီရောက်လာတယ်တော့မသိဘူးဘယ်ကနေရောက်လာအင်္ဂုလိမာလာကနေရောက်လာတာဟုတ်လားဒီလိုပါရဲ့ဒုတိယဟိုရောက်ဒီရောက်နေကိုင်းတော့နားလဲလားဟမ်ဟိုရောက်ဒီရောက်တရားလဲနားလဲတာပဲလားလည်းခုကိလေသာမကောင်းတဲ့စိတ်ဘယ်နှမျိုးတွေ့ပါပါတော့အနုတ္တယကိလေသာပရိယုဌာဏကိလေသာဝိတိတ်ကမကိလေသာဟုတ်ကဲ့လားအနုတ္တယဆိုတာဘယ်လိုဟာလဲစိတ်แท้မှမဖြစ်ပေါ်တော့လည်းပဲတတ္တဝါရဲ့သဏ္ဍာန်မှာအမြဲကိန်းနေတဲ့ကိလေသာမျိုးစေ့ကိလေသာတတ္တိဟုတ်ကဲ့လား
ပါလေကိလေသာမျိုးစေကိလေသာတတ္တိသူကိုပါခေါ်လဲအဲ့တော့အနုတ္တယရှိနေသမျှတော့အကြောင်းတိုက်ဆိုင်နိုင်တိုက်ဆိုင်နိုင်စိတ်ထဲမှာထထပြီးပရိယုဋ္ဌာနမဖြစ်ဘူးလားဖြစ်တယ်အဲ့တော့ပရိယုဋ္ဌာနတောင်မဖြစ်အောင်ဆိုလို့ရှိရင်ဘာလုပ်ရမလဲအနုတ္တယကိုဖျက်ဆီးရမယ်ဒီလိုမဟုတ်လားအနုတ္တယပယ်ရမယ်အဲအနုတ္တယပယ်ခြင်းရင်ဘာနဲ့ပယ်မလဲမဲ့ညာနဲ့ပယ်ရမယ်မဲ့ညာရအောင်ဘာဝနာလုပ်အားထုတ်ရမယ်ဒီလိုမဟုတ်လားမဲ့ညာဘာဝနာလုပ်အားထုတ်လို့မဲ့ညာရပြီဆိုလို့ရှိရင်တော့မဲ့အတိကကိလေသာမျိုးစေ့တတ္တိကိုဖျက်ဆီးပြလိုက်တော့အနုတ္တယပြုတ်ကြရောအဲ့ဒါကိုကြားပြတ်တော့ပြောလိုက်ပါမယ်သမုတ်စေတာပဟံခေါ်တယ်ပဟံဆိုတာပယ်တာသမုတ်စေတာဆိုတာအမြစ်ပြတ်သမုတ်စေတာပဟံဆိုတာအမြစ်ပြတ်ပယ်လိုက်တယ်ဆိုတာဘာကိုပယ်တာပြောတာတော့အနုတ္တယကိုပယ်လိုက်တာအဲ့ဒီသမုတ်စေတာပဟံအမြစ်ပြတ်ပယ်တာဘယ်သူမှပယ်နိုင်တော့မဲ့ညာကမှပယ်နိုင်တယ်ဟုတ်ကဲ့လားအဲ့ဒီအနုတ္တယနဲ့အနုတ္တယကိုမဲ့ညာနဲ့မပယ်နိုင်သေးသမျှကာလပတ်လုံးတော့အခုမဖြစ်လည်းပဲနှစ်ဖြန်ဖြစ်ခြင်းဖြစ်မယ်စိတ်ထဲထားပြီးတော့နှစ်ဖြန်မဖြစ်လည်းတစ်ပတ်ခါနောက်လအချောင်းအကြောင်းသိတဲ့အခါထားဖြစ်မှာပဲဒီလိုမဟုတ်လားအဲ့တော့အကြောင်းသိတဲ့အခါစိတ်ထဲထားဖြစ်တာကိုတော့ဘာခေါ်လဲပရိယုဋ္ဌာနာအပင်ပေါက်တယ်ဟုတ်လားစိတ်ထဲတွင်ဖြစ်နေတို့စိတ်ထဲတွင်ဖြစ်နေတဲ့အခါမှားကိုကမဆင်းရဲဘူးလားမဆင်းရဲပါဘူးလူကျင်စိတ်တွေဖြစ်နေတယ်မဆင်းရဲဘူးလားမဆင်းရဲပါဘူးစိတ်ဆိုးတဲ့ဒေါသစိတ်ဖြစ်ရင်နော်မဆင်းရဲပါဘူးပို့ပြီးတော့ဆင်းရဲတာသေးကြသေးမဟုတ်လားအဲတခြားတခြားထောင်လွှားတက်ကြွတဲ့ဘဝင်မြင့်တဲ့မာနဖြစ်ရင်ကောမဆင်းရဲဘူးလားမဆင်းရဲပါဘူးအဲ့ဒီမာနဘဝင်မြင့်တဲ့မာနဖြစ်လို့အစွမ်းကုန်အစင်အမြင့်ဆုံးရောက်သွားပြီဆိုတော့ဘယ်လိုနေတော့တရားလေးရောက်တော့ဘောမဟုတ်လားဘယ်ရောက်သွားအဲ့လေးရောက်သွားတယ်အဲ့လောက်ကြောင်တော့ဆင်းရဲသွားတယ်အဲ့ဒီပရိယုဋ္ဌံကိုတော့သမထသမာဓိနဲ့လည်းပယ်နိုင်တယ်ဝိပဿနာသမာဓိနဲ့လည်းပယ်နိုင်တယ်စိတ်ငြိမ်သွားပြီဆိုလို့ရှိရင်ပရိယုဋ္ဌံဖြစ်ပါမလားမဖြစ်ဘူးစိတ်ငြိမ်တဲ့သမာဓိဆိုတာသမထကမ္မထအာထုတ်ခြင်းအဖြစ်လဲရနိုင်တယ်ဝိပဿနာကမ္မထအာထုတ်ခြင်းအဖြစ်လဲရနိုင်တယ်အနုတ္တယကြတော့ဒစိတ်တရေသားကိုဝိပဿနာဉာဏ်နဲ့ပယ်နိုင်တယ်ဒစိတ်တရေသားကိုဝိပဿနာဉာဏ်နဲ့ပယ်နိုင်တယ်သမာဓိမဟုတ်ဘူးနော်သမာဓိကဘာကိုပယ်တာလဲပရိယုဋ္ဌံကိုပယ်တာဉာဏ်ကအနုတ္တယဝိပဿနာဉာဏ်ကအနုတ္တယဒစိတ်တရေသားကိုပယ်တယ်မဲ့ဉာဏ်ကအမြစ်ပြတ်ပယ်တယ်ဟုတ်ကဲ့လားဝိပဿနာဉာဏ်ကဘာကိုပယ်လဲအနုတ္တယဒစိတ်တရေသားပယ်တယ်လောဘဒစိတ်တရေသားဒေါသဒစိတ်တရေသားပဲပယ်တယ်မဲ့ဉာဏ်ကြတော့အနုတ္တယအမြင့်ပြတ်အောင်ပယ်လိုက်တယ်ဆိုတော့နောက်ထပ်အပင်ပေါအောင်မလားမပေါတော့ဘူးအဲ့ဒါကိုမက်ကုသို့ခေါ်တယ်အဲ့ဒါကြားဖြတ်ပြီးတော့ဆောင်းပုတ်ကလေးချပေးလိုက်အောင်ဆိုလွန်ကျူထကြွာစင်ကိန်းကသုံးဝကိလေသာလွန်ကျူးဆိုတာဘာကိလေသာဝိတိတ်ကမကိလေသာထကြွဆိုတာပရိယုဋ္ဌာနာအစင်ကိန်းတဲ့ကိလေသာကဟုတ်ကဲ့လားလွန်ကျူးကိလေသာကိုဘာနဲ့ပယ်မလဲအဲမလွန်ကျူးအောင်သီလဆောင်စည်းလေဆောင်စည်းထိမ့်သိမ့်လေဒီလိုဆိုလို့ရှိရင်လွန်ကျူးကိလေသာပယ်နိုင်ရော
ထကြွစိတ်ထဲမှာတင်ထကြွနေတဲ့ကိလေသာကိုတော့သမာဓိနဲ့ပဲသမထသမာဓိနဲ့လည်းပဲလို့ရတယ်ဝိပဿနာသမအပါဒိနဲ့လည်းပဲလို့ရတယ်အစဉ်ကိန်းနဲ့အနုတ္တိယကြတော့ဘာနဲ့ပဲရတစိတ်တရေသာဆိုရင်တော့ဝိပဿနာညာနဲ့ပဲအမြစ်ပြတ်ဆိုရင်တော့အမြစ်ပြတ်ပဲတာကိုပါဠိလိုဘယ်လိုခေါ်သမုတ်စေတာပဟံဟုတ်ကဲ့လားခေါ်တယ်ဆိုသီလသမာဓိသီလသမာဓိပညာတိပညာတိပေတိသုံးသိက္ခာလွန်ကျူးကိုသီလနဲ့ပဲဒီလိုမဟုတ်လားထားကြွကိုသမာဓိနဲ့ပဲအစဉ်ကိန်းကိုပညာနဲ့ပဲပညာဆိုတာဝိပဿနာပညာမဲ့ပညာဟုတ်လားဝိပဿနာပညာဆိုတာဝိပဿနာဉာဏ်ဝိပဿနာအသိမဲ့ပညာဆိုတာမဲ့ဉာဏ်မဲ့အသိသီလကလွန်ကျူးကိုပဲပယ်နိုင်တယ်ထားကြွနဲ့အစဉ်ကိန်းကိုမပယ်နိုင်ဘူးတမာရီကတော့ထားကြွကိုပဲပယ်နိုင်တယ်အစဉ်ကိန်းကိုမပယ်နိုင်သေးဘူးဘာကမှအစဉ်ကိန်းကိုပယ်နိုင်တယ်လဲပါပညာလဲဝိပဿနာပညာမဲ့ပညာဟုတ်တယ်မဟုတ်လားအဲ့တော့အစဉ်ကိန်းခေါ်တဲ့မျိုးစေ့ရှိနေသမျှတော့တစ်ချိန်ချိန်မှာအပင်လဲပေါက်နိုင်တယ်အသီးအပွင့်လဲပွင့်နိုင်သီးနိုင်တယ်ဒီလိုမဟုတ်လားအဲ့တော့လုံးဝအပွင့်လဲအပွင့်သီးလဲမသီးရအောင်အပင်လဲမပေါက်ရအောင်ဆိုရင်ဘာလုပ်ရမျိုးစေ့ကိုဖျက်ပြရမယ်မဟုတ်ဘူးလားမျိုးစေ့ဖြစ်ပြရမယ်ဒါဖြင့်အဲ့ဒီသီလသမာဓိပညာဆိုတဲ့ပယ်နိုင်တဲ့စွမ်းရည်ရှိတဲ့အကျင့်၃မျိုးမှာပဲအကျင့်ကအားအကောင်းဆုံးလဲပညာအကျင့်ပညာအကျင့်ဆိုတော့ဝိပဿနာပေါ့ဝိပဿနာအထုတော်ဝိပဿနာဉာဏ်မရဘူးလားဝိပဿနာဉာဏ်ဝိပဿနာပညာကုံဆုံးသွားတော့မဲ့ပညာမရဘူးလားဟုတ်ကဲ့လားအဲ့တော့မဲ့ပညာမဲ့အသည့်ဟာအမြင့်ပြာကိလေသာမျိုးစေ့ကိုဖျက်ဆီးတတ်တဲ့အတွက်အာသေးသလားအာကောင်းသလားအဲ့ဒါကြောင့်မို့အရှင်အင်္ဂုလိမာလသတ္တပတ္တိမဲ့ဖို့သက္ကရာဂမိမဲ့ဖို့အနာဂမိမဲ့ဖို့အရဟတမဲ့ဖို့ရသွားတဲ့အခါကျတော့ယဟနာဖြစ်အဲ့ဒီမဲ့အသည့်တွေကကိလေသာမျိုးစွေတွေပြုတ်ပြုတ်ပြုံးအောင်ဖြုတ်ပြလိုက်တော့သူမှအနုတ္တိယဆိုတာလုံးဝမရှိတော့ရှိသေးလားမရှိတော့ပရိယုဌာဏကဖြစ်မလားဝိတိတ်ကမဆိုတာတော့ဝေယောဟုတ်တယ်မဟုတ်လားဒါကြောင့်မလို့သူဆွမ်းခံသွားတယ်ဆိုလို့ရှိရင်ဒီကိုရောကြီးပဲငါအမေတ္တဒါဒီကိုရောကြီးပဲငါသာတ္တဒါဆိုပြီးတော့ခဲနဲ့ဝိုင်းပေါက်ဒုံနဲ့ပြစ်ကြတယ်မဟုတ်လားအဲသူစိတ်ဆိုးလားမဖြစ်လို့ဒေါသရဲ့မျိုးစိတ်ဖြစ်တဲ့အနုတ္တယကိုမဲ့ညာနဲ့ပယ်ဖြတ်ပြီးလို့မျိုးစိတ်ကိုမရှိတော့အပင်ပေါက်သလားမပေါက်ဘူးဟုတ်တယ်မလား तू ကဘာမှပြန်မလုပ်ဘူးဆိုတော့လေဟိုပေါက်တယ်လူတွေလည်းနောက်ကျတော့ရပ်သွားမှာပေါ့မဟုတ်လားအဲ့ကျတော့ဟေးသူလူတုံးကလူဆိုးကြီးဟဲ့ဘုန်းကြီးဖြစ်လာတော့ဒီလိုမဟုတ်တော့ဘူးဟဲ့ဆိုပြီးသဘောပေါက်သွားမှာပေါ့အဲသဘောပေါက်သွားတော့တချို့လဲသနာလို့မလုပ်ဖဲနေမှာပေါ့တချို့လဲပဲအေးသူကနဲ့သူရှိပါစေဒီလိုသဘောထားပြီးတော့မပေါက်ဖဲနေတော့မှာပေါ့မပေါက်တော့ဘူးအဲ့သူမှလူပေါင်းတစ်ထောင်လောက်တတ်ခဲ့တဲ့ကြီးမားတဲ့အကုသိုလ်ကံကြောင့်ရရှိတဲ့အကျိုးဟာအဲ့ဒီဂဲပေါက်ဒုပ္ပခံရတာလေးပဲရှိတော့တခြားဘာမှရှိဘူးသူသေးသွားပြီဆိုအပေကြအောင်မလားဘာဖြစ်လို့ယန္နာဖြစ်တော့ဘဝအတိဖြစ်သေးလားမဖြစ်တော့ဘယ်အပေကြအောင်မလဲမဟုတ်လားအဲ့တော့က
ြီးမားလှတဲ့လူတစ်ထောင်ကျော်သတ်တဲ့အကုသိုလ်စေတနာကံအကျိုးပေးမှာကိုမပေးရအောင်မက်ကုသိုလ်ကတားပြလိုက်တယ်မဟုတ်လားအဲ့ဒါလို့အားကောင်းတဲ့ကုသိုလ်ကတော့လည်းပဲတားနိုင်တယ်အားမကောင်းရင်တော့လည်းပဲမတားနိုင်ဘူးပေးတာပဲသူကျူကဟိုအကုသိုလ်တွေကတိတ်ပြီးတော့လောက်ခဲ့တဲ့အကုသိုလ်တွေကတိတ်အားကောင်းနေတော့လည်းမရဘူးအရှင်မောက္ကလကြည်ပါလားမဉ္ဇဉ်ဖူဉံယယဟနာပုဂ္ဂိုလ်ကြီးဖြစ်တကူရာမှာဧတတက်ဘွဲ့မြတ်စွာဘုရားရဲ့လက်ဝဲတော်ရာအက္ခတဝကဘယ်သူမှမနိုင်နှင်းနိုင်တဲ့နန္ဒောပဏ္ဏန္ဒနဂါမင်းတောင်မှနဂါရောင်ဖန်ဆင်းပြီးတော့မြတ်စွာဘုရားရဲ့အမိန့်တော်အရာနှိမ်နှင်းတာမဟုတ်လားအဲ့လောက်ကြောင့်ဆွင်သတိထက်ထက်တယ်ဒါပေတဲ့ပြန်တော်မူတဲ့အခါကျတော့လူစိုးတွေသတ်လို့ပြန်တော်မူရတယ်ဒိဋ္ဌိတွေကလူစိုးတွေငှားပြီးအသက်ခိုင်းတာအဲဓမ္မတဲ့နေနေတော့မှအဲ့ဒါအသက်ခံလို့ပထမတော့ရှောင်းရှောင်းနေပါတယ်တကိုးနဲ့ရှောင်းတာပဲရတယ်နောက်ကြတော့အကုသိုလ်ကံကြောင့်ဖြစ်ပေါ်လာတဲ့ဆိုကြဆိုတော့ရှောင်းပါအောင်ဒါနဲ့ပဲအသက်ခံရဘယ်တော့မှလောက်တဲ့အကုသိုလ်တုံးဆိုတော့တစ်ချိန်တစ်ဘဝတုံးကဓကမရဲ့စကားနားယောင်ပြီးတော့ယုံကြည်ပြီးမိဘတွေတော်တဲ့ထုတ်ဓမြတွေလာပြီးဆိုသူကရိုက်ပုတ်သတ်ပြစ်လိုက်တော့အဲ့ဒီအကုသိုလ်သိသလားကြည်သလားအမေသတ်တဲ့အကုသိုလ်အဖေသတ်တဲ့အကုသိုလ်မဟုတ်လားဘယ်လောက်ကြည်လဲအဲ့တော့အဲ့လောက်ကြည်အားကောင်းတဲ့အကုသိုလ်ကြတော့မကုသိုလ်ကကယ်နိုင်သေးလားမကယ်နိုင်တော့ဘူးမကယ်နိုင်တော့အဲ့လိုလဲရှိတယ်ဒါကြောင့်ပြုခဲ့တဲ့အကုသိုလ်ကအာကောက်နေရင်တော့မကုသိုလ်ကမတားဆီးနိုင်ဘူးမကယ်နိုင်ဘူးပြုခဲ့တဲ့အကုသိုလ်ကအာသေးတယ်ဆိုလို့ရှိရင်တော့လေဒီကအာကောက်တဲ့ကုသိုလ်တွေပြုလိုက်လို့ရှိရင်တော့အဲ့ဒါတားဆီးနိုင်တယ်သို့မဟုတ်အကျိုးပေးသေးသိမ့်မေ့မေ့အောင်လုပ်နိုင်တယ်လို့ရှိတယ်ဒါကကိုရှိဘဝတွေကကုသိုလ်တွေပြုမိကြလားအကုသိုလ်ပြုအကုသိုလ်တွေပြုမိကြသလားဆိုတာသေချာမသိနိုင်ဘူးမှန်းစပြီးတော့သိနိုင်တာပေါ့ဒီဘဝမှာအခြေကောင်းအနေကောင်းရနေတယ်ကျမ်းမာရေးကောင်းနေတယ်ဆွေကောင်းမျိုးကောင်းမိကောင်းဆွေကောင်းခြံရံကောင်းအလုပ်ကောင်းနဲ့လုပ်နေရတယ်ဆိုရင်တော့ခံမနိုင်တာပေါ့ဩအရှင်ဘဝကကောင်းမှုကုသိုလ်လုပ်ခဲ့တယ်ဒီလောက်ပဲမှန်းနိုင်ရုံပဲတကယ်အတိအကျသိလားမသိပါဘူးအဲ့ဒါလိုအခြေအနေကောင်းနေတဲ့အထက်ကပဲဖြုတ်ခနဲ့အခြေအနေဆိုးပြီးလာတာမဖြစ်နိုင်ဘူးလားအဲ့လိုအခြေအနေဆိုးလာတာဘာကြောင့်ရှင်ဘုရားပြုခဲ့တဲ့အကုသိုလ်ကဝင်ပြီးတော့အကျိုးပေးခွင့်သာတာနဲ့အကျိုးပေးလိုက်လို့ဒီလိုမဟုတ်လားအဲ့တော့အဲ့ဒါလိုအကျိုးပေးမဲ့ဟာတွေလုံးဝအကျိုးမပေးအောင်သို့မဟုတ်အကျိုးပေးသက်သာအောင်ဆိုလို့ရှိရင်ကိုယ်ကဘာတွေပဲလုပ်ရစိတ်ကောင်းနှုတ်ကောင်းအလုတ်ကောင်းရမယ်ဒီလိုမဟုတ်လားစိတ်ဖြူနှုတ်ဖြူအလုတ်ဖြူရမယ်မဟုတ်လားအဲဒါကြောင့်မွေးနေ့မင်္ဂလာကုသိုလ်တော်အထိမ့်မှတ်နဲ့အာယုံစွမ်းနေစွမ်းညနေအဖြောရမကဆက်ကလှူဒန်းနဲ့အထွေတွေလူပွဲဝတ္ထုတွေလည်းလှူဒန်းနေဆိုတာဟာအဲဒါကုသိုလ်တွေပဲမဟုတ်လားအဲဒီကုသိုလ်တွေကလာဒီလိုသာကိုယ်ကပြုတ်မယ်ဆိုလို့ရှိရင်အတော်အတန်ပေးမယ်အကုသိုလ်ဆိုရင်ပျောက်မသွားနိုင်ဘူးပျောက်သွားနိုင်တယ်ပြီးတော့ပျောက်မသွားတော့မှပဲအချိုးပေးအားမသေးဘူးလားဆိုကြပါစို့သဘောကခုနမှက accident ဖြစ်လို့မလို့သေလောက်အောင်အကုသိုလ်ကံကရှိတယ်ဒါပေမဲ့ဒီကုသိုလ်ကံนี่ကိုပြုတ်လိုက်တဲ့အခါကျတော့နည်းနည်းပဲဘေးနားပုတ်သွားပြီးချစ်မိရောမချစ်မိသဘောပေါက်သလားအဲ့ဒါလိုမဖြစ်နိုင်ဘူးလားဖ
ြစ်နိုင်တယ်ဒါကြောင့်မို့လို့အမြဲတစေစိတ်ဖြူနှုတ်ဖြူအလုတ်ဖြူအောင်ကြိုးစားစိတ်ကောင်းနှုတ်ကောင်းအလုတ်ကောင်းအောင်ကြိုးစားအဲ့ဒါပြောတာဣဒမောတတိပစ္ဆမောတတိကတဗုံညောဥပယထမောတတိသောမောတတိသောပမောတတိဒိဋ္ဌဝကမ္မဝိတုဒ္ဓမတ္တနောကတဗုံညောစိတ်ကောင်းနှုတ်ကောင်းအလုတ်ကောင်းသောပုဂ္ဂိုလ်သည်ဝါကတဗုံညောစိတ်ဖြူနှုတ်ဖြူအလုတ်ဖြူသောပုဂ္ဂိုလ်သည်ဣဒမောတတိဤပစ္စုပန်ဘဝမှလာရဲ့ရှင်လန်းဝံမြောက်ရဤပစ္စမောတတိတမလမဝမှလည်းပင်ရှင်လန်းဝံမြောက်ရဤဥပယထမောတတိပစ္စုပန်တမလနှစ်တန်သောဘဝတို့၌လည်းရှင်လန်းဝံမြောက်ရဤအတနောမိမိဤဝိတုဒ္ဓကမ္မံအထုသဖြင့်စင်ကြဲသောကိုမှုနှုတ်မှုစိတ်မှုကိုဒိဋ္ဌဝါဉာဏ်ဖြင့်သိမြင်ရခြင်းကြောင့်မောတတိရှင်လန်းဝံမြောက်ရဤပမောတတိအထုသဖြင့်ရှင်လန်းဝံမြောက်ရဤမကောင်းဘူးလားဘာကောင်းတာတော့ဟမ်ဘာကောင်းတာစိတ်ကိုနှုတ်စိတ်သုံးပါးလုံးဖြူစင်ကောင်းမြတ်နေတာအောင်ကြိုးစားလို့ရှိရင်ကောင်းသည်ဒီလိုမဟုတ်လားအဲ့ဒါလို့ကောင်းရင်ကောင်းကျိုးချမ်းသာတွေပဲရမယ်လို့ဟောထားတဲ့မြတ်စွာဘုရားရဲ့တရားတော်ကလည်းကောင်းသည်ဘာကြောင့်ကောင်းတော့တဘာဝကြလို့ပေါ့မဟုတ်ဘူးလားတဘာဝမကြဘူးလားကြရတယ်တဘာဝကြရင်ကောင်းတာပဲတဘာဝမကြရင်မကောင်းဘုံဝါပေါင်းစုတောင်းအထုတွင်ကောင်းပြူကောင်းပြောကောင်းသဘောနှင့်ကောင်းသောနှလုံးတစ်ဖြောင့်သုံး၍တလုံးစင်ဖြူထိုးသည့်သူကငာမှုကောင်းမှုအစုစုကိုစီးပြုခဲ့မိရတော်ပြီဟုမိမိပြုမူတန့်စင်ဖြူ၍ပြမြူမနှောဤသဘောကိုတွေးတော်မိတိုင်းပီတိလှိုင်းဖြင့်ရှည်တိုင်းရည်လီချမ်းမြေကြည်၍ဤသည်ဘဝနောင်ဘဝနှင့်ဘဝဆက်ဆက်တန်သာဆက်ဝဲစိတ်လက်ကြည်သာယုံလန်းဖြား၍ချမ်းသာကောင်းကျိုးဒီဧတုသို့ဖွံ့ဖြိုးကြည်ကျဲပွင့်လန်းကြွယ်သည်ထဲ့ဝဲနထံစံဖို့ဒီအခဏဣဒံမောတတိပစ္ဆမောတတိကတဗုံညောဥပယထမောတတိဆိုတဲ့တရားတော်ရဲ့ဘာသာပြန်လေဘုံဝါပေါင်းစုတောင်းအထုတွင်တောင်းအထုဆိုတာနောက်ကဖြတ်သန်းလာရတဲ့ဘုံဝါပေါင်းအသင်္ချေအသင်္ချာများစွာသောဘုံဝါတွေမှာရောဒီဘုံဝါမှာရောကောင်းပြုကောင်းနာတွေပဲပြုလုပ်ခဲ့တဲ့ကောင်းပြောအပြစ်ကင်းနာတွေပဲပြောခဲ့တဲ့ကောင်းသဘောနှင့်ကောင်းသောနှလုံးတစ်ဖြောင်းသုံး၍စိတ်ကောင်းနှလုံးကောင်းပဲထားခဲ့တယ်ဒီလိုမဟုတ်လားစိတ်ကောင်းနှုတ်ကောင်းအလုတ်ကောင်းကာယကံဝစီကံမနောကံသုံးပါးလုံးကောင်းနေပြီကောင်းတဲ့ကံတွေတွေးမိရင်ဘာဖြစ်မလဲဝမ်းသာမှာပေါ့မဟုတ်လားဝမ်းသာတယ်ဆိုတဲ့ကကုသစိတ်တွေတိုးနေတာကောင်းတာတွေ့ရလို့ဝမ်းသာတာကုသစိတ်တွေတိုးနေကောင်းပြုကောင်းပြောကောင်းသဘောနှင့်ကောင်းသောနှလုံးတစ်ဖြောင်းသုံး၍တစ်လုံးစင်ဖြူထိုးသည့်သူကသူပြန်တွေးမိလိုက်မယ်တဲ့တစ်ချိန်ချင်းတစ်ချိန်ချင်းမဟုတ်ပါဘူးမကြာခဏတွေးမိတာငာမှုကောင်းမှုအစုစုကိုစီးပြုခဲ့မိရတော်ပြီဟူငါဘဝအရာတော်လေးစွာကောင်းတာတွေပဲငါလုပ်ခဲ့တယ်ကောင်းတာတွေပဲပြောခဲ့တယ်ကောင်းတာတွေပဲကြံတွေးခဲ့တယ်စိတ်ကောင်းနှုတ်ကောင်းအလုပ်ကောင်းမဖြစ်ခဲ့တယ်ငါမှုကောင်းမှုအစုစုကိုစီးပြုခဲ့မိရတော်ပြီဟူမိမိပြုမူတန့်စင်ဖြူ၍ပြည့်မြုံမနှောဤသဘောကိုတွေးတော်မိတိုင်ဒိဋ္ဌဝါကမ္မဝိတုဒ္ဓမတ္တနောဖြူစင်စင်ကြဲတဲ့ကိုယ်အလို့ကိုပြန်ပြီးတော့သိမြင်ရတယ်တွေးတော်မိတိုင်းပီတိလှိုင်းဖြင့်မောတတိဝမ်းမြောက်ရ၏
ပမောတတိအလွန်အလွန်ဝမ်းမြောက်ရ၏ပီတိလှိုင်းဖြင့်ရှက်တိုင်းရစ်လီချမ်းမြေကြည်၍ဤသည်ဘဝဒီဘဝတည်းမဲလားနောက်ဘဝနှင်ဘနောက်တဘဝတည်းမဲလားဘဝဆက်ဆက်တန်သာဆက်ဝဲစိတ်လက်ကြည်သာယုတ်လန်းဖြာ၍ချမ်းသာကောင်းညို့ဒီအတို့သို့ဖွံ့ဖြိုးကြည်ကြယ်ပွင့်လန်းကြွယ်သည်ထဲ့ဝဲနတ္ထံသံမှုတည်းဟုတ်ပြီလားဘာဟုတ်တယ်လဲအဖြူလိုလားမဲလို့လားဒါကြောင့်မလို့ဖြူနိုင်အောင်ဒါနသီလဘာဝနာကိုအချိန်ရအကြောင်းညီညွတ်အခွင့်သင်နိုင်ကျိုးစားအထုပ်ပြုလုပ်ရတယ်အဲ့လိုပြုလုပ်ရတာမှာအခုဒီကမောင်မိုးအောင်ဝင်းကသူ့မွေးနေ့မင်္ဂလာအထိမ်းမဖြစ်ဖြစ်ကုသိုလ်ပြုတော့ကိုပိုးပြီးတော့သူကတန်တန်စင်စင်ကုသိုလ်ကောင်းမှုသူရကျင်တယ်ရကျင်တော့ချမ်းမြေ့မှာပဲလှူကျင်တယ်တဲ့သူတို့ဆွေတွေမျိုးတွေနဲ့အနာနီနီဆွေဖုံကြီးမျိုးဖုံကြီးဆွေတန်ကမျိုးတန်ကရှိတဲ့နေရာတွေရှိတယ်အဲ့ဒီမှာလှူကြရမှာကွဲဆိုမဟုတ်ပါဘူးချမ်းမြေပဲလှူပေးပါသူကတော့တင်မလိုက်တော့အဲ့လိုဆိုလို့ဒီမှာအာယုံစွမ်းနေစွမ်းညံ့နေဖြောင်းရမကလှူဒန်းစက်ကရတော့ပိုးပြီးဖြူစင်တန်ရှင်းတဲ့ကုသိုလ်လိုရင်နဲ့လိုရင်လို့လှုပ်တဲ့ပုဂ္ဂိုလ်ဖြူစင်တန်ရှင်းတဲ့ကုသိုလ်ရပါမလားရပါပါအ ਨੇ ဆုံးအားဖြင့်ယဟန်ရှင်လူယောဂီတွေဟာဝိတိတ်ကမကိလေသာတော့ကောင်းကောင်းကြီးပယ်မထားဘူးလားပယ်ပါပါဟုတ်လားပရိယုဌံကိလေသာပရိယုဌာဏကိလေသာလည်းပဲများသောအားဖြင့်ပယ်ထားတယ်ရှုမှတ်ပြီးပယ်တယ်မဟုတ်လားပယ်ထားတယ်မပယ်နိုင်သေးတာဘာပဲရှိလဲအနုတ္တိယတောင်းမှအမြစ်ပြတ်တာမပယ်နိုင်တာယံဖယံခတစိတ်တိဒိတာတော့ပယ်မထားဘူးလားပယ်ပါဘူးဝိပဿနာဉာဏ်ဖြစ်တဲ့အခါမှာတစိတ်တိဒိတာတော့ပယ်တယ်ဖောင်းနာပိန်နာလေးရွေရှားနေတဲ့သဘောတွန်းကန်နေတဲ့သဘောလေးတက်တက်ပဲလို့သူကြီးတက်တက်တွေ့နေရတဲ့အခါဝမ်းမဲ့ပုံသဏ္ဍာန်မတွေ့ရဘဲနဲ့တွေ့နေခါအဲ့ဒီမှာဆိုရဲ့အနတ္တဝိပဿနာဉာဏ်နေဖြစ်နေတာအနတ္တနုပဿနာဉာဏ်နေပုဂ္ဂိုလ်သတ္တဝါအတ္တရဲ့လို့မဟုတ်ဘူးလှုပ်ရှားတွန်းကန်နေတဲ့လေသဘောလေးမျှတာရှိတာပဲဒါဟာပုဂ္ဂိုလ်သတ္တဝါမဟုတ်ဘူးလို့အဲဒါလို့မသိဘူးလားမသိပါဘူးအဲ့ဒါအနတ္တဉာဏ်ပဲမဟုတ်ဘူးလားအ ਨੇ ဆုံးအဲ့ဒီအနတ္တဉာဏ်ဖြစ်လို့ရှိရင်ပဲမိမိတဏ္ဍာမှာအဲ့ဒီအခါမှာဝင်မဲ့အနုတ္တိယဝင်မအောင်မလားမဝင်ပါဘူးဝင်တော့ဘူးအနုတ္တိယတစိတ်တေသတော့ငြိမ့်နေဝိတိတ်ကမလုံးဝငြိမ့်နေဘာကြောင့်တော့သီလပြည့်စုံစင်ကြယ်အောင်ဆောင်ထိန်ထားလို့ဟုတ်ကဲ့လားပရိယုဌဌာဏများသောအဖြစ်ငြိမ့်နေဘာကြောင့်နော်တမာရီဖြစ်နေလို့ရှိမှတ်တဲ့အခါမှာဟုတ်တယ်မဟုတ်လားအနုတ္တိယကြတော့တစိတ်တရေသငြိမ့်တဲ့အခါငြိမ့်နေအဲ့ဒီတော့မစင်ကြယ်ပေဘူးလားအာစင်ကြယ်သောအလှကများအာလှရတဲ့ကုသိုလ်ဟာစင်ကြယ်တန့်ရှင်းတဲ့ကုသိုလ်မဖြစ်ပေဘူးလားဖြစ်တော့အဲ့ဒီစင်ကြယ်တန့်ရှင်းတဲ့ကုသိုလ်ကပိုးပြီးတော့အကျိုးပေးမကြည့်မှဘူးလားဒီတော့စင်ကြယ်ကြယ်ကုသိုလ်လိုချင်တဲ့ပုဂ္ဂိုလ်များကုသိုလ်တရားတိုးပွားပြီးအကျိုးများရအောင်တစ်ချက်ခုတ်နှစ်ချက်ပြလူသူတန်းသူလည်းအကျိုးများမိမိလည်းအကျိုးများကိလေသာတစ်ဖြည်းတည်းတစ်ဖြည်းငြိမ့်သွားမယ်ဝိပဿနာဉာဏ်နဲ့တိုးမယ်မဟုတ်ဘူးလားအဲ့ဒါလိုတိုးပွားအောင်ကြိုးစားအထောက်ကြခြင်းအပြင်မိမိတို့သဏ္ဍာန်မှာရှိတဲ့အနုတ္တိယပရိယုဌာဏဝိတိတ်ကမကိလေသာတွေအမြင့်ပြပယ်တတ်နိုင်လို့ဆင်းရဲခတ်သိမ်းငြိမ်းရနိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်ကြပါစေ။